ก็มึงเราว่ากูจะจบบอกเขาเนี่ยเอ็งจะจบบอกเลย แต่เราจะโน่เองที่บ้านเนี่ยเทวันจะบ้านเนี่ยจะโน่เราไปจีโก้บ้านจะโน่ที่สมอลสตีลนี่บ่ที่เดิมมาจะโน่แผ่นดินดีร้านส่วนเนาะสนนั่นเองวันจะโน่ต่อชีบ้านแต่เดี๋ยวเราจะโน่นั่งบังกาลิซี่ที่บ้านเนี่ยนั่งบังกาเราจะโน่ชั้นปีเนี่ยอันนี้กันเยอะชิบะชั้น ปองเราตัวเลยได้เสียดีกว่าแต่เราเนี่ยนี่กินเฉยเลยแต่เราจะโน้ยยี่ท่าไรทำที่ปีจีก้าเลยจะโน้ยที่ปีจีก้าชุดของว่ามันนั่งซีเมฆเข้ามาวะเนาะโอ้เนี่ยเลี้ยงเอาไปเปล่าตีกูยาเราอยากไปแต่ที่นั่งซีเนี่ยเลยจะโน้ยว่าพอที่โมเช่นเชื่อใจจะโน้ยปีจีก้าเลยจีเดียกมาที่นั่งซีเนี่ยจีได้ที่ปีจีเสียเลยโอ้เนี่ยจีไปเลยจะโน้ยนั่งซีกูจะเข้ามาเลยไม่ยิ้มนั่งซีกูยี่เจนเลย ที่เสร็จแล้วชิ้นนี้เราเขาเป็นงานยี่ระดับปีกาเลยโอ้ปีตะกูเลยโอ้ชาบยาเจนนะปีตะเลยโอ้การสั่งเสร็จแล้วสุดแล้วมันจะจนที่นั่นชิ้นนี้ยี่บุตรกูจะโน้สเก็ตชิ้นจะโน้มาถูกอ่ะโน้สเก็ตชิ้นปุ่งตีนี้ถูกอ่ะเลยเต็งโอสเก็ตชิ้นเดียวแล้วก็โอ้รีเฟลชันเดียวจะโน้สเก็ตชิ้นเดียวแล้วพาสเปรย์เจ็ดที่คอมโพสิชันนี้บ่เนาะแต่เดี๋ยวจะโน้ว่าแต่จะเล่นสเก็ตตัวเดียวเสียใจด้วยวิสุรมาจะโน้ที่ปีกาอยู่ชาอ
ကျွန်တော်ကတော့ credit rating ပါတယ်။နာမည်ရင်းကတော့ဥဝင်ဦးပါ။လက်ရှိကတော့တောင်ကြီးပညာရေးဒီဂရီကောလိပ်ပါကျွန်တော်ဌာနမှူးစာကြည့်တဲ့တာဝန်ထမ်းဆောင်လက်ရှိပါတယ်။တရားသူမြခင်ကတော့ကျွန်တော်ဒီပညာရေးကောလိပ်မှာဟိုစကုန်းနှစ်လုံးလုံးပေါ့နော်စကုန်းနှစ်တိတိဆရာဆရာမလောင်းနေကိုပကြီးသင်ကြားပေးခဲ့တာပေါ့။လက်ရှိကကျွန်တော်မိသားစုဝင်အားလုံး ကျွန်တော်တော့အုပ်ပဲရှိပါတယ်ကျွန်တော်ဇနီးကလည်းမူလာတန်းကျောင်းအုပ်ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်သားပါဗျာကျွန်တော်သားကြတော့ဒီပညာတက်ဖို့ပထမနှစ်ကျောင်းသားပါဗျာကုလသဆိုတော့ကျောင်းပိတ်ထားတော့သူကျောင်းထဲမှာပဲဒီမိတ္တူဆိုင်နဲ့သူဒီကွန်ပျူတာလေးဒီလုပ်နေပါတယ်နံပါတ်တော့ခန့်အောင်စစ်ပါဗျာဟုတ်ကဲ့ဗျာကျွန်တော်အခုကတော့ကျွန်တော်အသက် 59ကျွန်တော်လုတ်ချင်တာကတော့ကျွန်တော်ဆိုလိုချူးကျွန်တော်မလုတ်ခဲ့ဘူးသေးပါဘူးကျွန်တော်တော်တော်များများကျွန်တော်ရန်ကုန်တို့မန္တလေးတို့တောင်ကြီးတို့မှာလည်းကျွန်တော်ဂရုချိုးထဲမှာပဲကျွန်တော်ကျင့်လေခဲ့ပြပါသေးတယ်အဲ့ဒါကလည်းကျွန်တော်ရဲ့ဟိုစပေါ့ကျွန်တော်ရဲ့လက်ရာတို့ဘာလို့လဲလဲမဆိုင်ပါဘူးဗျကျွန်တော်ရဲ့ဟိုပေါ့ကျွန်တော်ရဲ့စိတ်နဲ့ပဲဆိုင်ပါတယ်အဲ့တော့ကျွန်တော်
ဒီကတော့ကျွန်တော်နေတဲ့မြို့ပေါ့ဗျာတောင်ကြီးမြို့ပေါ့တောင်ကြီးမြို့ကကျွန်တော်ဒီပပ်ပလင်းနဲ့ပြည်သူလူထုနဲ့ဒီဥစ္စာတွေပေါ့ပြိတ္တတော်တော်များများကိုအနုပညာနဲ့ပတ်သက်လို့ကျွန်တော်သိစေခြင်းနဲ့ဒီပချင်းအနုပညာနဲ့ပတ်သက်လို့ထထဲဝုံဝုံဖြစ်စေခြင်းနဲ့အနုပညာကိုကျွန်တော်ချိမ့်မဲ့နိုးစေခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ကပြပေါ်လေးတွေလုပ်ပြီးတော့ပြည်သူလူထုကိုကျွန်
ပြတော့ပါလာပြီဆိုတော့ကြာတီအနုပညာကိုပို့တည်လာအောင်ပကြီးကိုထက်ထက်ဝင်တည်လာအောင်ပကြီးကိုကျွန်တော်တို့ဟိုချင့်မှတ်နိုးတက်လာအောင်နောက်ဆုံးအစဉ်အိမ်ဒီမှာပကြီးကားတွေရောက်လာလို့ရောက်လာအောင်အိမ်ဒီမှာပကြီးကားတွေချိန်နေနောက်တဲ့အစဉ်ဓာတ်ပုံတွေချိန်နေနောက်တဲ့အစဉ်အနုပညာလေးတွေရရှိအောင်အဲ့ဒါလေးတွေကျွန်တော်လုပ်မယ်လို့လေအခုလက်ရှိကတော့ကျွန်တော်ဒီဆရာဆရာမလောင်းတွေကိုပကြီးတင်ပေးတာ
ကျွန်တော်ပကြီးတင်ပေးနေပါတယ်ဒီအနုပညာကတော့ဟိုလူတိုင်းလူတိုင်းမှာကိုယ်စီကိုယ်စီမှာတော့အနုပညာလေးတွေကတော့ဟိုဝင်ထဲမှာကဲအောင်နေကြပါတယ်အဲ့ဒါလေးတွေကဟိုဟာပေါ့မြန်မြန်ဆဆအပြင်ထွက်လာကြတာပဲရှိတယ်မြန်မြန်ဆဆအပြင်ထွက်လာအောင်ဆိုတာလည်းကျွန်တော်တို့လိုဟို interest လေးတွေကျွန်တော်ပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုရည်မှန်းတဲ့ဒီအနုပညာလေးကလည်း
ကျွန်တော်တို့ဘုနိုင်ငံလိုက်ချီပြောရင်တော့နိုင်ငံလေးမြန်မာလာပါတယ်။လက်ထမ်းကျောင်းသားဘဝမှာပဲကျွန်တော်တို့ညနေခင်းဖွံ့ဖြိုးရေးအချိန်တွေမှာဆိုလို့ချင်းကျွန်တော်တို့၃နာရီ၅ဖွံ့ဖြိုးရေးအချိန်တွေမှာဆိုလို့ချင်းကျွန်တော်ဗီဂျီတင်ပေးတဲ့တိတ်ပန်ဆရာကြီးတယောက်ရှိပါတယ်ဗျ။အဲဒီတိတ်ပန်ဆရာကြီးတယောက်ကလည်းကျွန်တော်ရဲ့လက်ဦးဆရာအရင်ခောက်ခောက်ပါပဲ။အဲ့တော့အဲ့မှာသူ
kajaro, jono cima bepure. Adi kau masuk gua. Cepat tu jono le, ajan wah dana bar, ajan suai jono dia. Adi ane bepa sakit dia. Hello di, di sini aja jono lalu tu tu bar di tempel itu sabu jibo nasi. Di sabu jibo tu, oh mandat di suai le, lalu ka, oh lekar di ye le, pengdian di ye le, tu a elu ribo, elu lupa le, jono ada isemu dia. Jono a cukup bepa suai jono. Anak ni, hari siang ia ni jono, tu muda ni ni, tu dah tua le siapa pun, tanggung mah cide, biji siang jom ni ni so, tu siu jono abis lagi dah pun, hari abis lagi deh cengah sah biro, jono biji anu penyahu, zaman mati juli lagi dah pun, hari siang ni sah biro jono leu siang ka, siu cek tonga sah ke dah pun, di ni a cincin ni mah jono anu penyahu ni jono panti deh. อันนี้พอเราได้ขายแล้วอันนี้มาจันโอยนุบิยาลีดิชับยาจันโอว่าที่ยูจูมาจันโอเซฟสเตอร์ที่ลงในเนี่ยจันโอรู้ลักษณะดีดิจันโออกูซีเซนดีกว่าเลยจ้ะอกูว่าไปทำอะไรจ้ะจันโอที่อกูลดสองเจลีดิจ้ะทารีอะไรจันโออกูลดสองเจลีดิจูมาจันโอที่เดอะซิสไปฟอร์วัตถะกาลาเทคนิคส์บ่ที่วัตถะกาลายี่นี่เนี่ยพัฒน์ลูกชอบชอบเชื่อบ่เนาะ เราจะนว่าที่ยูทูบมาเซฟสเตอร์ที่เล่นอะไรอย่างจันทร์ทารีเดินดูนี่มาเลยดูนี่พี่เราดีเซมว่าจ้ะมาทำสโลเชนจันทร์เราพัสไปที่สเกจโรยน์เราจะทำทำสโลเชนตัวเย่สับเจียรีย์อะไรบ่เราทำสโลเชนโอซาบ่ดูพัสไปที่เรากำลังคอมโพสิชันมั้งเราส่งเส้นจามาจันทร์เราปุ๊บจิกาโอ ยี่เรื่องเสียมันนะทารีว่าจันทร์ยูจูมาเซฟเซตีเล่นอะไรอ่ะจันทร์ทารีว่าไม่จ้างกันมาไปจันทร์เต็มมาไปจ้ะโอ้ดีจีนุบินยานี่ก็จะเลือกคู่กูกุญีดูราบีบีโอ้ติดจันทร์อะไรไปพี่พี่โอ้กุญีกุญีเล่นดูรู้เจนเลยจันทร์เราสิวเซฟเจอวิโรผมเซฟมีเมนูเลยยาวเลยนะจันทร์กองทุนพิจารวิโรกุญีเบี้ยไป